Why should kind they give me my boy pit the video chip? Name in a melody. Tanek sore kesa, domine genu, or domine ballet, my marco swell away, so I sound as a kesa, tibi. Tilo trainer of Camaro tibi da pimala. I don't tibi da pimalado. Genaro, Camaro, did the denu, mati, tia. ဒီလိုဒရင်မျိုးတွေမဖုံးလားဖုံးလားအောင်လုံနေတဲ့အဖွဲ့ကြီးကတတ်တတ်ကိုရှိတယ်။နော်။ကျွန်တော်ပြပြမယ်။ငကမအီမီဇန်အယူတော်ရောက်တာကစပြီးဆယ်ရန်အောင်လာရာသီဥဒုနှလုံးဒီကနေဝါထနေရောက်တယ်။အဲ့တော့နောက်ပြီးတော့ဂျာလဲမှာပြဿနာကြီးရှိသေးတယ်။ဟာလဲ။နောက်တစ်ခုကခုနပြောတဲ့နေမင်းဟာလားမယ်လိုဒီ။အဲ့နောက်တစ်ခါဝိုင်းစုခံတဲ့ ဒီလိုပွဲတွေမဖြစ်ဖြစ်အောင်လိုင်းဘုံကိုမတက်လာတက်လာအောင်စစ်တပ်ကစနစ်တကျလုပ်နေတာဖြစ်တယ်။ရှုံးနောက်တစ်ခုကကျွန်တော်ပြပြမယ်။ကျွန်တော်တော်လိုင်းငင်အားစုဂျာထဲမှာနားလည်မှုလွဲလာပြီးအဆင်မပြေတာတွေအဖို့ထစ်လေးတွေရှိတယ်။အဲ့ဒီရှိတာတွေကလေအသေးအဖွဲ့လေး ဒါပေမဲ့အဲ့ဒီရှိတဲ့ပြဿနာကိုဖွာထုတ်လိုက်ဖွာထုတ်ပြီးတော့မသိမဲ့တော်လိုင်းကြီးကဟိုပြုတ်ခွဲနေတရောင်ရောင်ဒီပုံကြီးကိုဖန်တီးနေတာအဖွဲ့တသက်ရှိတယ်ဘယ်လိုလဲသိလားဘယ်လိုလဲသိလားစစ်ကောင်စီပဲစကားစားနန်းတွင်းမှာလူဦးရေ90နဲ့စိုက်ပါအရာရှိထားတယ်နောက်ထပ်လူပေါင်း2000ကျော်ပါမနစ်ပေးပြီးတော့ โซเชียลสามัญน่ะถ่ํามาโซเชียลเนี่ยสามัญน่ะถ่ํามาโมโหกะตะดิ้นนี่หลุดๆตอนเองနိုင်ငံရေးကိုစိတ်ဝင်စားရင်ပြီးအောင်အလာဝါတလာဝါရံဖြစ်တယ်ပြိပကဖြစ်တယ်လင်ငယ်နေတယ်မရင်ငယ်နေတယ်တဲ့တဲ့အကုန်လုံးကိုဖွာထုတ်ဖောက်ထုတ်ဖွင့်ထုတ်နေတာစကားဆိုင်ဝါဒဖြန့်ချီရန်နေရာတစ်ခုပဲဆိုတာကျွန်တော်ဒီနေရာနေ့တိတိကျကျပြောလိုက် နောက်တစ်ခုကအမ်စီအမ်ကျူဆယ်လီရက်ကအစန်ဒေးဒီလိုကျင့်ဝင်မဲ့တဲ့တရင်ဌာနပါလို့ကိုကိုကိုအမိခံနေတဲ့ဖေးဘုတ်မှာပေ့စ်တစ်ခုရှိရင်ဗျာရပြီဆိုပြီးတော့လှုပ်ချင်တိုင်းလှုပ်နေတဲ့ကျင့်ဝင်မဲ့နေတဲ့လူတို့ကိုအတိတဲကိုအစိတ်ထည့်နေတဲ့မီဒီယာတွေတို့မဟုတ်ဒီ page တွေကို unfollow မလုပ်မချင်းဘလော့မချင်း မချင်းစကားစားရရန်နေရဝါရဖြန့်ချီရန်နေရအောင်မြင်နေအောင်ပါပဲအဲ့တော့ဒီကနေ့ကြည့်လိုက်ဒီကနေ့ကြည့်လိုက်ဖေးဘုတ်စာမျက်နှာပေါ်မှာတနေ့မို့တနေ့တနေ့မို့တနေ့အရင်မရအဖက်မရလင်ကွဲမရက်ကွဲမရင်ငင်းနေလင်ငယ်နေတဲ့တည်နေကြီးပဲဖုံးလွှမ်းနေအောင် စကားစကားစနစ်တကျလုံနေတယ်ဆိုတာအတိအကျကျွန်တော်ဒီနေရာပြောတယ်အဲ့ဒီမှာမတိနားမလဲပဲမျောနိုင်နေတဲ့ပြည်လူလူကြီးကလည်းဒုနဲ့တင်နေရှိနေတယ်အဲ့တော့ဒီအရာတွေအားလုံးကိုကျွန်တော်တို့တတိထားပြီးတော့ကျွန်တော်တို့တော်လိုင်းအင်အားစုဘက်ကလူတွေကလည်းတံပြန်ဖို့လိုအပ်လာပြီဆိုတဲ့အကြောင်းကျွန်တော်လာဖတ်ပြောတာလာပြောတာအမှတနေ့တနေ့ အမဒီနေ့ဆိုရင်ဝိုင်းစုခိုင်တဲ့အဟိုမှာအောင်လာနဲ့အောင်လာထောင်ထဲရောက်နေလို့ဒီဘက်မှာလင်ငယ်နေပြီးတော့ KDP မှာရန်ဖြစ်တော့အော်ဘွားအဲ့လိုဖြစ်အောင်စစ်တပ်ကလုပ်နေတာစစ်တပ်ကလုပ်တာစကားစကားလုပ်တာဖက်စစ်တပ်ကလုပ်တာဘာလို့လုပ်တာသိလားရှင်းပါတယ်တော်လိုင်းနိုင်ငံကြီးစစ်မှုတော့လူလူကိုအတိမဲ့အစိတ်တွေအတိတဲကိုအစိတ်ကြီးထဲမဲ့ဘာတန်ဘိုးမှမရှိဘူးဘာအတိပညာဘူးသူတားမှမရတဲ့တည်နေဓာတ်မှမျောနေပြီးတော့ကျွန့်ဆက်သွင်းနေတာဗျ เนาะไอ้หลอกกูมามติน้ําเลยเว้ยเนี่ยตรุโลลัดขึ้นดิตรุอ่ะตรุลุบတော့บาผิดเลยสู้ပြောได้กองนี่ပြောได้กองอยู่จังนี่เนี่ยคราวเปล่าเหมือนเนาะตายนี่กูผิดแท้มาไม่รู้ไม่ป่าเลยเนาะ
루루의아띠리루루의아띠냐리루루의아띠코로펴씨에대마민호빠리민호와팟시단에뿌렛띠에칸외로저디니아니뼈진에대바로디스가하니뼈니아래수로리띠야 MC M2 아라세리야과산디아이바마호기야호기야다딘리고띠미루루고웨와어세칸니라아핀아리아티아리아티마까오ဒီလိုလောက်ခွင့်ရအောင်စကားစကားမျက်နှာလွှဲထားပြီးတော့တော်လည်ယူအာယူလွှဲနေတာဗျာရှင်းရှင်းအဲ့ဒါရှင်းတာတော့ဘုန်းကြီးတို့မှာပဲရှိပါတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တော်လည်ယူဘက်ကအန်ယူဂျီအစရှိတဲ့တော်လည်အင်အားစုများထွက်ပြောပါရဲရဲပြောပါမျက်မျက်ပြောပါကျော်တဲ့နေရာမှာလဲစီးနေပေါင်းနေကန်းနေစနစ်နဲ့ဇာန်နေပေါ့ဗျာတော်လိုင်းအချင်းတွေတော်လိုင်းစီဒီယိုတွေတော်လိုင်းဘလော့တွေအများကြီးထွက်ကြပါပြောနိုင်သလောက်တွေပြောကြပါလုံနိုင်သလောက်တွေလုံကြပါဆိုရှယ်စာမျက်နှာဆိုတာဒီဘက်ခင်မှာကျွန်တော်တို့ရဲ့မရှိမဖြစ်တဲ့အရာတစ်ခုဖြစ်လာတဲ့ပုံမှာစစ်တပ်ဟာဖက်စစ်တပ်ဟာကျွန်တော်တို့ကိုကြိုဆက်သွင်းဖို့လက်နက်တစ်ခုဖြစ်အတုံးပြုတ်နေဆိုတဲ့အကြောင်းတိတိကျကျလာပြောတာဖြစ်ပါဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ